န်နေပိုက်ချော်ခြင်းကစားတာငါဓာတ်ပုံတွေးလိုက်တယ်ဖြစ်စပုံမှာဘာမှမပေါ့ခါငါခုမှပြောတယ်ကစားတာဟုတ်လားဟဲ့ဒီနားမှာငါနဲ့တီးတဲ့အကိုကြီးတယောက်ရှိရဲ့ဘူးတို့အော်ကိုဇော်လက်လေးနင်းသိလားကိုဇော်လက်တော့ငါသိရတယ်။ तू ဆုရညာရရတယ်။အေးအဲ့နင်းတွေ့ကျင်လား။အေးတွေ့ကျင်တယ်ဗမာလေ။အေးအဲ့ဆိုအာငါဖုန်းဆက်ကြည့်လိုက်အောင်မယ်။ तू ကဒီအခုဟွာ Asian Game အတွက်လေ။ဟော तू training lesson နေရောရှိလားမရှိလားငါဖုန်းဆက်ကြည့်လိုက်မယ်။ပြီးကြည့်ပါဦး။အေးကိုစော်လက်လာမသေးဘူးဟုတ်ညီမဟွာလေးကိုဟိန်းစော်ရင်ညီမလေးမင်းရှင်းတဲ့လေဟုတ်အခုလေအခုလေညီမအခုအိမ်တောင်းမှလည်းရောက်နေတော့လေညီမတငယ်ချင်းတယောက်ကလည်းဒီမှာဟိုပိုက်ကြော်ချင်းဝါသနာပါတယ်လို့ဆိုတော့အဲ့ဒါအခုဒီနေ့အိမ်မှာရှိလားလို့ဟုတ်အခုအဆင်ပြေတယ်ဆိုညီမတို့လာခဲ့လိုက်မနော်ဟုတ်ကိုအဲ့ဒါလာပြီနော်အခုဟုတ်တယ်ဟုတ်တယ်လည်းနင်းနေပြီကိုဘာလို့ပြင်ဆင်တာလဲကျွန်တော်တို့ပြောပြပါဦး။ဘာလို့ပြင်ဆင်တာလဲဆိုတော့ပြိုင်ပွဲအတွက်ပဲပြင်ဆင်ရမှာနော်။အမှန်အကူကနေပြီးတော့မှကန့်ဝင်တာနိနေပြီးတော့ကိုကန့်မှာ။ကိုကလိုလဲဆိုတော့အကူကနောက်ကျတယ်ကွာ။ကန့်တဲ့ကိုပြန်သွားတယ်။အကူကဂျားထဲမှာအကူ2015 CK ကစားပြီးတော့အကူနားလိုက်တယ်။ဟုတ်ကဲ့။ကြောင်းမျိုးကြောင်းပေါ့အကူမကစားပြစ်တော့မှငါဆိုနှစ်နှစ်ကျော်တော့အကူကြာပါမှာပေါ့။အဲအားလည်းနားလုံးဝအပြီးနားမလို့တော့ဖြစ်တယ်။ဒါပေမဲ့ကိုကကိုလည်းနည်းနည်း training လုပ်ရင်းနဲ့ကစားနိုင်သေးတယ်။နောက်ဒီဂျားထဲမှာပြည်တွင်းကပြန်မွေးလေးတွေကစားရင်းနဲ့ကစားနိုင်သေးတယ်ဆိုတော့နီးပြတွေကလည်းကစားနိုင်သေးတယ်ဆိုရင်ကစားခြင်းသေးရှိတယ်ဆိုကျွန်တော်တို့လည်းပြန်လက်တွဲပေးပါသူတို့နဲ့ပေါ့နော်အဲဒါနဲ့သူတို့ကလည်းကြိုးဆိုတယ်ကိုကလည်းစိတ်ကမပြတ်ဘူးလေကစားနိုင်သေးတော့ဟုတ်ပြီကျွန်တော်ကစားကြည့်မယ်အဲအဲ့ဒါနဲ့ပဲအခု Asia Game ကိုဝင်ပြန်ပြည့်တယ်ဖြစ်သွားတာပေါ့နော်ဘာတွေဘယ်လိုမျိုး train ရသေးလဲ train ရအများကြီးပေါ့ကဲရတော့ဒီဟိုလေးစင် train နေပေါ့နော်ဒီအရင် free နဲ့တော့နေလို့မရတော့ဘူးကိုကဒီမှာနားလိုက်တယ်ဆိုတော့ကိုကကိုစိတ်ကြိုက်ပေါ့ဟိုမှာကြတော့အချိန်မှဆအချိန်မှအေးပေါ့ကွာသူတို့ training တိုင်းအဲ့လိုမျိုးပထမတော့ဟိုကိုမင်းပေါ့နော်ဒီတလားနှလားလောက်နေပဲအကူကပုံမှန်တိုင်းပြန်ကစားလောက်မထင်ဒါပေမဲ့အကူအသက်ရွယ်ရလဲကြောင်းအသက်ရွယ်ရလဲရလာပြီဒီအခုဆိုကို36နှစ်လည်းဖြစ်36နှစ်ပြီတော့နောက်ပြီးတော့ဂျားထဲမှာနားလိုက်တယ်အဲ့အချိန်မှာဘာဖြစ်လဲဆိုကို training ပြင်းပြင်းထန်ထန်ပြန်လုပ်တဲ့အချိန်မှာအကူကတော့ကိုယ့်ကိုစိတ်ကရတယ်ပဲထင်တာဒါပေမဲ့ဒဏ်ရာလေးတွေကမကြာခဏဖြစ်တာကွာဟုတ်ကဲ့ဒီဒီလေရင်တက်တန်းမှာအခု15နှစ်ဝင်ကြလောက်ရှိပြီအဲ့ဒီအတွင်းမှာအခုဒီတစ်ခေါက်ကကိုဒိုင်ယာရအများဆုံးပဲဖြစ်နေတာပေါ့နော်ဟုတ်အဲ့လိုခက်ခဲတော့အများကြီးပေါ့ဒါပေမဲ့အဆင်ပြေသွားမယ်လို့ထင်တာပဲဒိုင်ယာလေးဆိုတော့ဘယ်လိုမျိုးဘယ်လိုဒိုင်ယာလေးလဲပြောကျွန်တော်ကလေအခုမှဒီပိုက်ကြော်ကြီးကိုစိတ်ဝင်စားပြီးတော့ live ပြီးကြည့်နေတာဆိုတော့ဘယ်လိုဒိုင်ယာလေးဖြစ်နေလဲဒိုင်ယာလေးဖြစ်များဆိုကိုတို့ကစားသမားတော်များဒူးတွေပေါ့နော်ဒီဒူးတွေအခုကိုဒူးဆိုတဲ့အခု operation လုပ်ထားတယ်နည်းအသေးစားပေါ့နော်အဲအယုတ်ဖြစ်တယ်နောက်ဒီအင်ဂယ်တွေဒီအင်ဂယ်တွေဆိုဒီမှာအညူမဲတော်ဆွဲနေတယ်ရေခဲကဲအလုံးလုံးသိရမလားအများကြီးပေါ့ဒီအခုတို့ fighter တွေဆိုရင်ဒီ left join နေအဲအကောင်နေနဲ့ပြန်ထောက်ရတယ်ခါတော့အကူကအများဆုံးဖြစ်နေတာအဲ့ဒါတွေပေါ့အဲအဲ့လိုမျိုးအဲအကူကဘယ်လိုပြောမလဲသူကတိတ်ပြီးရမှာကစားရနော်အဲ့လိုမျိုးကန်ထဲတောင်းဝင်တယ်သူကအမြဲတမ်းလေ့ကျင့်ကန်လုပ်တယ်ချင်းလုံးဘလောက်ယူလို့လဲဟုတ်ပါတွေ့တယ်အိမ်မှာလည်းစုလည်းအများကြီးပဲအကူရလာတယ်လေခုနလေးကျွန်တော်တို့တွေ့နေတာခုမှအကူကန်ကနေပြီးတော့ဒီကိုပြန်လာပြီးတော့အေးရှန်ကနေလည်းဒီလိုပေါ့ပြန်ထွက်ရတော့ပါလေဒီအချိန်လေးကျွန်တော်တွေ့ဝင်ရတော့တို့ကဝမ်းသာနေတာတခါတစ်ပါးလာပြီးတော့ပြောရအောင်ပေါ့
အကောလေအခုပြင်ဆင်တာလည်းပတ်သက်ပြီးမေးချင်တာပါအဓိကတန်ရာရေရှင်နေတဲ့ဆိုလည်းအခုဥစဉ်တော့အားလုံးတော့ okay ပဲဖြစ်သွားပြီပေါ့တန်ရာနေရဟုတ် okay တလောက်တော့ရှိနေပါလေဟုတ်ကဲ့အဆိုရင်ဟိုမှာရောဘယ်လောက်ထိမန္တာလဲမန္တာလဲတော့အခုတော့အများဆုံးအောင်မြင်အမြင့်ဆုံးအောင်မြင်မှုပေါ့နော်အဓိကရွှေပေါ့ရွှေတော့မှန်ပါတယ်အဲ့လိုအကောင်းဆုံးလဲကြိုးစားပါတယ်ဟိုရောက်ပြီဆိုရင်သိရမလားဟိုအကောင်းဆုံးကကိုတို့ကတင်းလိုက်အတင်းလိုက်ဟိုပါပေါ့နော်အဖွဲလိုက်ကစားတဲ့ဟာဆိုတော့အကောင်းဆုံးညီညွတ်ညွတ်နဲ့ကိုတို့ဟိုမှာဆိုဒီဒီစစ်တက်ကပြောတဲ့ပုံစံကျွန်တော်တိုက်ပွဲဝင်တယ်ပေါ့အဲအဲ့လိုမျိုးကိုတို့ဟိုမှာသွားပြီးတော့သွားပြီးတိုက်ပွဲဝင်ရမှာပေါ့နော်ကိုတို့တင်ငယ်ချင်းတွေအဲအဲ့လိုမျိုးဟုတ်တယ်ပါအကိုကလည်းဒီအရှိန်ကိမ်းပါလေဒါရွှေစုတွေအများကြီးရခဲ့ကစားသမားကြီးဆိုတော့လေညီမကတော့တည်နေကြပါသူ့ကိုလေပြပြလိုက်ပါအောင်အခုအတွေ့အကြုံတွေသူကလည်းဝါသနာပါရဲ့လို့ဆိုကျွန်တော်အခုစုတွေရခဲ့တဲ့အကြောင်းလေးကျွန်တော်ပြောပြပါတော့စုတွေကတော့အဲများတယ်ပဲပြောအောင်ပါဘောနော်ဟုတ်ကဲ့ရရောပါအခုကစပြီးပထမဆုံးရွှေတစ်စိတ်ရတာတော့2009မှာစရတာအခုလာဦးစီးကိမ်းမှာဒါအခုနိုင်ငံတကာပထမဆုံးရွှေပဲအဲအဲ့မှာပေါ့နော်ဂျန်နဲ့အရှိအကိုကဂိမ်းပွဲကိုစပြန်ရတာအကိုက2006ပေါ့နော်အာရှာဂိမ်းနဲ့ပဲ2006ဟိုမှာကာတာနိုင်ငံဒိုဟာမှာကျင်းပတာအရှာအဲ့မှာတော့အကိုတို့ဒုတိယပဲရနော်ဒုတိယနဲ့တတိယအဲ့ရနေမှာစပြိုင်နေ2009မှာကျတော့စီဂိမ်းနော်အဲ့မှာလဲအကိုတို့ကဟိုဘက်ရတတိယပဲရနော်အဲ့ဒီမှာပြန်ပြန်ရင်းနဲ့2008တို့ဘာလို့မှတော့ဒီကြားထဲမှာငွေတွေဘာတော့ရတာပေါ့ကွာ2009မှာစပြီးရွှေတစ်စိတ်ရတယ်အဲ့မှာဆက်ပြီးတော့2010အရှာဂိမ်းပြန်ဖြစ်တယ်2006ပြီးတော့အရှာဂိမ်းကသူကဒီကမ္ဘာဖလားလို့ပဲပြောရရင်နော်၄နှစ်တစ်ချိန်ကျင်းပတာဟုတ်ကဲ့၄နှစ်တစ်ချိန်ဆိုတော့2010တရုတ်ကွမ်ကျူးပေါ့နော်အာရှဂိမ်းမှာအခုတို့တခါရွှေတစ်စိတ်ထက်ရတယ်အဲ့ရနေမှာအခုသွားမဲ့နေရပေါ့နော်2011အခုတို့2011တုန်းကအဲ့မှာအင်ဒိုနီးရှားဒီပလန်ပန်းမှာပေါ့ဟုတ်ကဲ့စီဂိမ်းပေါ့နော်အင်ဒိုစီဂိမ်းမှာအခုတို့ဒုတိယပဲရခဲ့တယ်အဲအခုတခါအခုအာရှဂိမ်းကအဲ့မှာပြန်လုပ်ပါအခုအဲ့မှာသွားပြန်ရမှာ2011ပြီးတော့17မှာအခုနားလိုက်တယ်အဲနားလိုက်ပြီးတော့73ကျတော့အရှင်ကိုတို့အရှင်စီဂိမ်းဟုတ်ကဲ့အဲ့မှာအခုပြန်ကစားပြည့်တယ်ပြန်ကစားပြည့်တော့အခုရွှေတစ်စိတ်နှစ်ခုပြန်ရတယ်ပေါ့နော်အဲ့အနေပြီးတော့တခါဆက်ပြီးတော့ထပ်ကစားပြစ်လိုက်တယ်2014အဲဒီအရှာဂိမ်းပြန်ရောက်လာတယ်ကိုရီးယားပေါ့နော်အင်ချွန်းပေါ့အဲအဲ့မှာကျင်းပါတယ်အခုရွှေတစ်စိတ်ပြန်ရတယ်ဂျီအွန်ဝမ်ဂျော့ဖတ်ဆာဗစ်မြန်မာ getting ready to celebrate againThis is the chance. Can he finish it? He can. It's there. It's done. Myanmar, defending champions from Guangzhou, have done it here in Incheon. They have beaten Korea. The home crowd favourites have been. Aiyah, you ma, oh, set video to come. Now, Sangha Singh Guzi, Singh Guzi ma, let's come. Set video go. Shuri Zay ne, Muri Zay, Thai Yar, no. Aiyah, you ma, go naale de, naale de, naale de. Who, the Ngala Bai, no. Ngala Bai ma, go set video. Ne, ni lau ma set.ဒီအေရှာဂိမ်းတွေပေါ့နော်ဒီ2018ကိုဒီကိုအင်ဒိုအေရှာဂိမ်းတွေပြန်ပြီးတော့လေ့ကျင့်တာပေါ့ဟုတ်ကဲ့ဟိုပြိုင်ပွဲတွေတော်တော်များတယ်နော်ကိုပြိုင်ခဲ့တာအဲတော်တော်များပြီလေ့ကျင့်တဲ့14နှစ်15နှစ်ဆိုစဉ်းစားကြည့်ပေါ့ဩဟိုအဲ့ဆိုအသက်ဘယ်ရွယ်ကလေးကစပြီးတော့ကစားရတယ်ကွာစကားနာတော့အခုအလဲတန်းလောက်ထဲကအဒီအပျော်ပေါ့နော်ခလေးပေါ့တောင်းခဲမြောက်ခဲပေါ့အလဲတန်းလောက်ထဲကစတာပဲဩစလေ့ကျင့်ရတော့အခုခုနှစ်လောက်မှဖြစ်တာပဲ2000မဖြစ်သေး2000မှာဝင်ကြီးဌာနလောက်စတာပဲခု2004အကုန်2005လောက်မှာစပြီးတော့အခု40ပဏာမှာစဖြစ်ပြီအဲအကိုကငယ်ငယ်ကအကိုကြိုက်တဲ့အာဂလာနေတော့တမျိုးလေးရှိဘာလဲချင်းလုံးဟုတ်တယ်ချင်းမှာကစားခဲ့ပြပြလေးဟုတ်လားဟုတ်တယ်ဘာလဲဘာလဲအခုဘောလုံးကန်တာပေါ့ဟုတ်လို့စကစားတော့ဘောလုံးပေါ့နော်ဘောလုံးကန်တာအဲ့လိုမျိုးဘောလုံးကနေပြီးမှဘယ်လိုရောပြောင်းသွားလဲဒီချင်းလုံးပြောင်းသွားလဲဆိုတော့ဘောလုံးကစားတဲ့အချိန်မှာအကိုနည်းနည်းဟုတ်ဘလူပြောမယ်ဒဏ်ရာလည်းရပါတာပါတယ်ဘလူမှလည်းဘလူနဲ့မှဖြစ်တာမဟုတ်အခုညီကိုချင်းချင်းကစားရင်းနဲ့နေရောက်ဟိုဒဏ်ရာရအောင်အဲ့မှာနည်းနည်းကြောက်သွားတာအဲ့ချင်းနောက်ပိုင်းမှာကိုတို့အချိန်ရတော့တိတ်မမှတ်မိလိုက်အတီဗီကလာတာကွာဒီဗီကလာတယ်အကိုတို့ရဲ့အချိန်အစီအဉ်နေပေါ့နော်အဲ့အကိုတွေပွဲကိုဒီဗီကလာရင်ကြည့်လိုက်တယ်ပတ်ကြောချင်းဟိုနေတာတော့မလေးရှားနဲ့သူတို့ချစ်ကြည်ကစားတဲ့ပွဲလို့ထင်တယ်ကိုအဲ့တော့ငင်လိုက်အမြင်တော့အရန်ဒီကောင်ကိုစိတ်ဝင်စားသွားတော့အဲ့စိတ်ဝင်စားပြီးတော့အဲ့တော့စံကစားရင်ကစားရင်ကိုနဲ့လေကြည်ရတာဘယ်လိုပြောမလဲအဆင်ပြေခြင်းတဲ့သဘောလားမသိဘူးစံကစားရတဲ့အဆင်ပြေလာတယ်ကိုကလည်းအရင်ယူသွတ်သွားတယ်နဲ့အဲ့ဘက်ကိုပြောင်းပြစ်သွားတာပေါ့နော်ဟုတ်ကဲ့ပါတလားအဲ့ဆိုအခုအဲ့ဆိုကစားတော့ပါလေအခုရဲ့ idol တွေပါရောရှိသေးလားအခုအားကြတယ်သူတို့ရှိတယ်ပြောလေးလာခဲ့ရတယ်အဲ့တော့ကတော့တူးချင်းတော့မဟုတ်ဘူးနော်အရင်သဘောကျတယ်ပေါ့နော်ဒီအခုကဘာလို့ပူသဘောကျလဲဖိုက်တာကိုပူသဘောကျတယ်နောက်ဆုံးအခုကစားပြစ်သွားတယ်ခုအခုကစားရနေရလဲဖိုက်တာပဲဟုတ်အဲအဲ့လိုပေါ့အရှိရအကူတွေဥမာဘယ်လိုဖြစ်မလဲကိုကိုကြော်ကြီးပေါ့နော်အရင်တော့အမှန်ကြီးကိုဆိုရင်လည်းပတ်ကြော်ချင်းကိုစော့တင်မိုးတို့
ဒါကိုတို့ရဲ့အများကြီးစီနီယာကြရတယ်သူတို့စမြင်ခဲ့တာပဲအဲသူတို့ကတော့သူတို့ fighter တွေပါတယ်ပေါ့နော်အဲ့ဒါတွေကြာပြီငါလည်း fighter ပဲအခုချိန်ကြီးလည်း fighter ပဲအဲအဲ့လိုပေါ့ကိုကသားရယ်တွေ့ရတယ်တကယ်မိုက်တယ်တစ်ဖက်ကန်ချက်ကြီးကဘလို့မှမမီဘူးနော်ဟုတ်ပါအမြင်ကိုသူတကယ်ကိုဘက်ကဘလို့မှမဆယ်လာဘူးကိုကန်ဟိုက်ပြီဆိုတော့ဒီလိုပဲပေါ့ကိုကြီးပဲလည်းအများတန်းတော့ကောင်းမနေဘူးလေကိုအများကောင်းတဲ့ဘွဲရှိသူအဲဆုတ်ပြတ်နေတဲ့ဘွဲတွေလည်းအများကြီးရှိခဲ့တယ်ဟုတ်အဲကိုတို့ခါကျရင်ဟိုကိုတို့လိုင်းပေါ်မှာတင်တာတွေဒီပြက်လွှင့်တာတွေကလည်းအများဆုံးအဖြစ်ရှုံးတဲ့ဘွဲဆိုတိတ်မလွှင့်တာများတယ်အဲအဲ့လိုရှုံးတဲ့ဘွဲတွေလည်းအများကြီးရှိပါတယ်အဲ့တော့အခုဒီပြိုင်ခဲ့ပြိုင်ဝဲမှာဒီခက်ခဲပြိုင်ဘက်တွေရှိတာပေါ့ရှိတာပေါ့ခက်ခဲတယ်ဆိုတာအဓိကတော့အဲထိုင်းတို့ပေါ့မလေးတို့ပေါ့နော်အခုကိုရီးယားအခုလာမယ်အရှာကိန်းဆိုအများကြီးပါလာပြီဂျပန်တို့ကိုရီးယားအဲအများကြီးဟိုကိုရီးယားဆိုရင်ဒါဟိုအရှာမှာအများကြီးကောင်းလာတဲ့အသင်းပေါ့နော်အဓိကတော့ဘုတို့ဒီပတ်ကြော်ရင်အားကစားနေရအရှင်းအောင်အရှာမှာပဲကြီးစိုးနေတာများတယ်အဲ့တော့အဓိကတော့လက်ရှိလဲအကောင်းဆုံးဖြစ်နေတာတော့ထိုင်းပေါ့နော်ထိုင်းသိမ်းပဲအဓိကခက်ခဲဆုံးတော့ကိုတို့ပြောရမယ်ဆိုထိုင်းပေါ့နော်ကျန်တဲ့ကိုရီးယားတို့ဘာတို့ကတော့ကိုတို့ဒီအရှိတော်အာရှအာကစားနီးဆိုတော့လေသူတို့တွေဟိုခြေစပ်သူတို့တွေပုံစံအောင်ဟိုဘလို့ဖြစ်လာနိုင်လဲတော်လေးမိလာနိုင်ပြီလားအခုလက်ရှိမှာဟိုအာရှအသင်းတွေပြောနေတာဟုတ်အာရှအသင်းတွေကိုရီးယားအာရှမိလာတော့ကိုရီးယားဆိုရင်ဒီလေးကဂျူရီးယားတို့ဟိုမှာထိုင်းပေါ့နော်အကောင်းဆုံးထိုင်းလိုအသင်းတော်မှာသူရင်ကိုရင်တစ်ခါကြရင်အနိုင်ဆော့နိုင်တဲ့အနေထား။ဘာဖြစ်လို့လဲဆိုတော့ကိုရီးယားဆိုပတ်စံချမ်းသာတယ်။ဂျပန်နဲ့ကိုရီးယားပတ်စံချမ်းသာ။ပတ်စံချမ်းသာတော့ဥမာသူတို့အရန်ဒီပညာလိုရင်းနဲ့ခေါ်လိုက်တယ်။ဥမာထိုင်းမှာအကောင်းဆုံးနီးပြ။အကောင်းဆုံးကစားသမားကိုသူတို့ကြိုက်တဲ့လူကိုခေါ်နိုင်တယ်။ဥမာခေါ်ပြီဆိုတဲ့သိန်း50လောက်ပေးရမယ်သူတို့မှာ။နေထိုင်ရေးအစီအစဉ်ပြီးတဲ့အပြင်ကိုအဲ့မှာကိုရီးယားမှာအဲ့လိုမလုပ်ပေးနိုင်ဘူး။လုပ်ပေးနိုင်ဟိုလုပ်ပေးနိုင်ခဲ့ရင်လည်းကိုရီးယားကပထမစခေါ်တဲ့အချိန်မှာထိုင်းကလည်းဘာဖြစ်လဲဆိုတော့မပီးဘူးကကိုတို့လူကျင်တဲ့နီးပြအောင်တို့ကိုတို့တိရတော့ပေါ့နော်မပီးဘူးဘာဖြစ်လို့လဲဆိုတော့ဟိုသာသွားပါအဲမြန်မာကိုလည်းနည်းနည်းတော့ဝင်နေဖြစ်တာရှိတယ်တို့မှအဲအဲ့လိုမျိုးကိုရီးယားတို့ဘာကြတော့နည်းနည်းဝေးနေသေးတော့ပေါ့ကအဲ့လိုအဲအဲ့ဒါကြီးလည်းပါတယ်ပြီးရင်တို့ရှိရဘာကောင်းလဲဆိုရင်ဟိုကစားသမားတွေကလည်းတို့ဟိုပတ်စံရှိတဲ့ဘိုင်းလည်းပါတော့တို့ဘိုင်းသွားပြီးတော့ time မှာတွက်လေ့ကျင့်တာရှိတယ်ဘာမှနိုင်ငံတော်ပေးတယ်မလို့သူတို့မှသူတို့သူတို့ပဆိုင်နေသူတို့ကလည်းဂျပန်တို့ပါဆိုတော့အဲ့လိုလုပ်တယ်သူကြိုက်တဲ့နီးပြနဲ့သွားလေ့ကျင့်တယ်အဲအဲ့လိုတွေလည်းအများကြီးရှိတယ်အခုတို့မှကြတော့ညီလေးတို့သိတဲ့အတိုင်းပဲရတဲ့လစာနဲ့သိတယ်မလားဘာမှဝင်နေဖြစ်အစဉ်ပြေအောင်လုပ်နေကြတာအများကြီးပေါ့ဟုတ်ကဲ့ပါအာရှအသင်းကြီးတော့ဒီအရှိတော်အာရှအာဇာနီကိုတော်တော်မီအောင်လိုက်လာတဲ့ဟုတ်မီအောင်မီတာတွေမဟုတ်ဘူးက၃ယောက်တွဲတွေပါတယ်ဆိုရင်အခုတို့ကြော်သွားတာတွေရှိတယ်အဲကိုရီးယားဆိုရင်ကိုတို့ကိုကြော်ခဲ့ဘူးတယ်အဲ့လိုမျိုးဂျမန်ရန်ကပေါ့ကွာလဲအဲ့လိုမျိုးဝါသနာပါရဲ့လို့ဆိုတော့လေအဲ့လိုမျိုးသူ့လိုမျိုးလူငယ်တွေကိုရောအကိုအဲ့လိုမျိုးလက်ကမ်းပြီးတော့ကြိုးဆိုချင်တာနည်းနေလို့ညီမမြင်တာပေါ့နော်ဒီအားကစားနည်းကလာပြီးတော့ဒါကဒီအားကစားနည်းကလည်းဒါဘယ်လိုလုပ်မလဲအောင်မြင်တဲ့ကစားနည်းပဲညီမတို့နိုင်ငံအတွက်ဆိုရင်ပေါ့နော်အရွှေလည်းထူနိုင်ပေးရခဏခဏထူနိုင်ပေးရဆိုတော့အဲ့တော့ဒီကစားနည်းမှလည်းဒီလိုလူငယ်ကစားသမားတွေကလည်းနည်းနေလို့ညီမမြင်တယ်ပေါ့အဲ့တော့ဘယ်လိုမျိုးအားပေးရလဲအားပေးရတယ်ဘယ်လိုပြောရမလဲဆိုတော့ဒါနီမှာလူငယ်အားကစားနည်းနေတာမဟုတ်ဘူးလူချင်းနဲ့ဝင်နေထွက်မလားသိရမလားတေးချာချာနိုင်ငံကနဲ့ဖိုက်နိုင်တဲ့ဟိုကစားသမားပေါ့နော်ဒါသူတို့နှိမ့်နှိမ့်တာတော့မဟုတ်ဘူးလူနေသေးတာသိရမလားအဲ့အဆင့်ကိုရောက်ဖို့နည်းနည်းလိုရှိတယ်အများကြီးပဲကစားသမားတွေနောက်ပြီးတော့တချို့ကြတော့လေအခုတို့နိုင်ငံထောက်ပံ့တဲ့ပုံစံနဲ့အဆင့်မျိုးတချို့ကအိမ်ကိုပြန်ကြည့်ရတဲ့ကစားသမားရှိတယ်ကိုယ်တို့ပြီးတဲ့လာတာအနေထားနဲ့ဘလို့မှအဆင်မပြေတဲ့လူတွေရှိအဲ့တော့တို့လာဝင်နိုင်တဲ့လူတွေရှိမယ်တချို့လာဝင်နိုင်တဲ့လူတွေကြတော့လေဥမာအခုကိုတို့ပြန်ကစားနေရတယ်အခုတို့ဆိုရင်နားတင်းတဲ့အနေထားရောက်နေပြီပြန်ကစားနေရတယ်အခုသွားပြီးအခုသွားပြန်ဝင်နေဆိုတော့အခုမူကြရှိခွေသွားလို့မရဘူးအခုကန်ထဲမှာရှိတဲ့လူတွေနဲ့အခုတို့ရှင်ကစားရတယ်ရှင်ကစားကြီးမှဟုတ်ပြီကိုတို့ရေချင်းရှိသေးတယ်ဆိုအခုအာရှာကင်းကိုအခုတို့လိုက်နိုင်တယ်အဲအဲ့လိုမျိုးပေါ့နော်အများကြီးပေါ့ကွာအဲ့ဒီမှာကျူစူတာတော့မျိုးဆက်တဲ့တိုင်းမဟုတ်ဘူးအကုန်လုံးကြိုဆိုတယ်အကိုတို့ရှင်မှာပိုက်ချုံချင်းတစ်ခုတည်းနဲ့အဲ့လိုပြက်နေတာမဟုတ်ဘူးအကိုအမြင်ပေါ့နော်ဘောလုံးကလွဲပြီးတော့အကိုတို့ကျန်တဲ့အာဂဇာနီအကုန်လုံးကဘယ်လိုဖြစ်နေလဲဆိုတော့ဒီဘယ်လိုပြောမလဲမျက်နှာလည်းပြေးပြေးခံနေရသဘောပေါ့ကွာနော်ပြောရမယ်ဆိုရင်တော့ဟိုဥမာအောင်မြင်မှုရလာရင်လည်းဘာမှအသိပြီးတော့ထိထိရောက်ပံ့ပိုးတဲ့ပုံစံမျိုးမတွေ့ရဘူးအဲ့လိုမျိုးကွာတယ်ပေါ့ကွာဒါဘောလုံးတိုက်ခိုက်ပြီးပြောတာမဟုတ်ဘူးအဲ့လူစိတ်ဝင်များတယ်ပို့ပြီးတော့ပို့ပြီးတော့
အဲအဲ့လိုမျိုးအပိထောက်ပံ့မှုကဟုတ်ကဲ့ဘောလုံးကလွယ်ပြီးတော့ကျန်တဲ့အာကစားနေတိုင်းလူလူကဟုတ်ကဲ့အရန်ကိုနေကြတဲ့သဘောပေါ့ကွာသိရလားကဲပါဒါကစားသမားတယောက်ကလည်းဒီထဲမှာစိတ်ညစ်ဖို့ကလည်းအဲ့လိုနောက်ဆန်မတင်းတဲ့အချိန်လေးကြောက်မှာပဲတိုးတက်မှာပေါ့ဟုတ်ကဲ့ပါဟိုထိုင်းဆိုရင်လည်းဒါဆိုရင်အကိုကုနာပြောလို့ပဲဖက်ဖက်ကနေလို့ထောက်ပံ့တာပေါ့နော်ဒီဘောလုံးတစ်ခုတည်းပဲမဟုတ်ဘူးသူဘောလုံးကတခြားအကုန်လုံးသူတို့ကတခြားကစားနေတယ်သူတို့ကဟိုထိုင်းပေါ့နော်ထိုင်းဆိုရင်ဘာချစ်လဲဆိုစမန်ကိန်းကောင်းတယ်ပဲပြောရမှာပေါ့နော်ဘာလို့သူတို့ကငယ်ငယ်တည်းကဘလို့မွေးမြူရမယ်ဘလို့ကိုတင်တဲ့ပတ်ချုံချင်းတစ်ခုတည်းမဟုတ်ဘူးကစားနီးအားလုံးပဲအဲ့ဒါကြောင့်ထိုင်းဒီအာကစားလောကအကိုတို့အရှိတောင်အားချဆိုတာသူတို့ကအေးစီပဲအမြန်သူတို့က1 2လောက်ထဲကိုသူတို့ကရောက်နေဒီနိုင်ငံတကာရှင်မဟုတ်နိုင်ငံတကာကိုပြောတာနော်ဒီအာရှယံနိုင်ငံတကာကိုပြောတာအားချမှာဆိုရင်လည်း1 2တန်းတဲ့ကိုဝင်နိုင်တယ်အဲ့ထဲကသူတို့ရဲ့အဆင့်တန်းကအာကစားအဆင့်တန်းတော်တော်မြင့်မားနေပြီပြောရတော့မယ်သိရမလားအကိုတို့ဆိုရင်အားချဆိုရင်ဟုတ်အဝေးကြီးမှာအာဆီယံတော်မှာအကိုတို့မှာ6ခုကနေမတက်နိုင်ဟုတ်တယ်မလားဒါအကိုကလုံးသိတယ်အကိုပြောတာဟိုအာရှဂိမ်းကိုပူဆိုးတယ်အာရှဂိမ်းမှာဟိုမှာရွှေလေးတစ်ခုလောက်ရရင်အဆင့်ဟိုဝါတဲ့ဝင်သွားမယ်20လောက်တယ်အဲအကိုတို့ပြီးခဲ့တဲ့အခုကိုရီးယားဂိမ်းပေါ့နော်ကိုရီးယားအာရှဂိမ်း2014ဆိုရင်ပထမမှာအကိုတို့မှာဟိုးမှာ38အဲအဲ့လိုမျိုးတော့တော်တော်35နောက်ပိုင်းမှာအကိုတို့ပတ်ကျော်ချင်းကမိတ်ကလေးတစ်ခုယောက်ျားလေးတစ်ခုရွှေရလိုက်တယ်တော့ဆိုပြီးတော့22ကိုတက်သွားတယ်အဲအဲ့လိုလေးပေါ့ဟုတ်ကဲ့ပါအဲ့ဒါဆိုဒီနှစ်ကောဟိုပြိုင်ဘက်ကဘယ်သူဖြစ်မလဲဟိုအေရှန်ဂိမ်းအဲ့ဒါအေရှန်ဂိမ်းအဓိကပြိုင်ဘက်အဓိကပြိုင်ဘက်ကတော့ထိုင်းမယ်ပြောရမယ်ထိုင်းရှိမယ်ကိုရီးယားရှိမယ်နောက်အင်ရှင်ဖြစ်တဲ့အင်ဒိုနီးရှားရှိမယ်ပုံပြောခံရတာလေအများကြီးပေါ့ကကြီးဟာပုံပြောခံရအခုဆိုရင်လည်းကိုမနာခင်ပေါ့နော်2015စီဂိမ်းမနာခင်အရှိမဆိုလေအဲ့လိုပဲဟိုကိုရီးယား2014ကိုရီးယားအာရှဂိမ်းပေါ့နော်အင်ချုံအမှဆိုရင်အခုကိုတို့ပြိုင်ပွဲဆော့တယ်ဆော့တယ်ကိုတို့ပထမရတယ်အဲ့မှာဘယ်သူလဲဘယ်သူလာလဲဆိုရင်ကာချုပ်ကြီးပေါ့သူလာတယ်သူကလည်းသူ့ကိစ္စနဲ့သူလာရင်းနဲ့အခုတို့အာရှပွဲရှိတယ်လာအပ်ပြီးွားတယ်ပွဲပြီးွားတယ်ကိုတို့ရွှေစစ်ရတယ်သူစုတွေပါပြီးွားတယ်အဲ့မှာမိုးဖိုးပေါ့နော်မိုးဖိုးတွေပါပြီးွားတယ်ပြီးရင်ဘာပြောလဲဆိုတော့ကိုတို့ဒီမြမပြီးပြန်ရောက်အမင်းတို့ထလိုက်တဲ့အံကိုပြုတ်မယ်ပေါ့နော်အဲအဲ့လိုတွေပြောသွားတယ်ဗျာအခုတို့ကလည်းပြောတာပေါ့ကာချိုကြီးကိုယ်တိုင်ပြောသွားတယ်ဟုတ်ပြီပေါ့အာငါတို့ဒီကိုတို့နဲ့တူကစားတဲ့တငယ်ချင်းတော့ဟုတ်ပြီငါတို့တော့ကိုကြရင်တော့ရှယ်ပဲပေါ့အဲဒါပဲဟိုသူပဲမိနေတာလားမိနေတာဘိုင်းနေတော့သူကလည်းအလုပ်များတဲ့လူဆိုတော့နော်ဟိုအခုချိန်ကြီးတော့အိုက်ပွဲကဖြစ်မလာဘူးဒါပေမဲ့ကိုတို့ကတော့အခုချိန်ကြီးမျောလင့်နေတော့မယ်အခုဆိုရင်လည်းဟိုဥက္ကရာကြီးကလည်းခေါ်ပါတယ်သူကလည်းဟုတ်ပြီဒီကစားနိုင်သေးရင်ပြန်ဝင်လီဗျာတွေကလည်းဒီလိုလိုလားလားပဲငါတို့ ਨੇ ပြန်ပြူအောင်ကစားနိုင်နိုင်မကစားနိုင်နိုင်မင်းလာပြီးတော့ထွေနေလို့ကစားနိုင်ငါတို့ခေါ်မယ်ဒီအထက်မှာရှိတဲ့ဒီညီတွေပေါ့နော်အခုဆိုရင်အကူကလည်းဒီမှာအခုအသက်ကြီးဆုံးဖြစ်သွားပြီအကူအသက်ကြီးဆုံးပဲအညီတွေကလည်းအခုလာပါကျွန်တော်နဲ့လာပြီးတော့အားလုံးပျော်ပျော်ပါပါလက်ကမ်းကြိုဆိုတယ်ဆော့ပါကိုဘာမှစိတ်တက်မကြနဲ့တကယ်လို့ဆော့လို့အဆင်ပြေရင်ကျွန်တော်တို့တူတူသွားကြမယ်မပြီတော့လဲအကူရဲ့ဘာဖြစ်လဲဒါကကစားသမားတိုင်းကြုံတွေ့ရမယ့်အရာပဲဟုတ်ကဲ့အဲ့လိုလေးတွေပေါ့ဘောရဘလိုလေးအတကြီးတွေမှလည်းဒါကိုယ့်ကိုယ်ကလည်းဒီအောင်မကြအောင်သိနေတယ်ဆိုတော့ဟုတ်ကဲ့ပါအခုပွဲရလည်းနှီးပြီဆိုတော့အပေးတဲ့လူတွေကလည်းအဲကြည်ကျင်နေကြပြီပေါ့နော်အဲဟိုဖုန်းနဲ့တမျိုးပေါ့နော်ဒီဟို Facebook မှာ online မှာ Facebook ဖွင့်လိုက်ပြီဆိုရင်လည်း message တွေရောဒီမှာ comment မှာအများနဲ့အပေးကြတယ်အဲအဲ့အတွက်လည်းဝေကျူးစားနေပါတယ်အကောင်းဆုံးလည်းရှင်မြန်ခဲ့ပါမယ်လို့နော်အားလုံးလည်းကျေးဇူးတင်ပါတယ်လို့ဟိုအရင်လည်းစူးစမ်းခဲ့ပါတယ်ဒါပေမဲ့ကိုကတော့တေချာတော့အခုအရင်လိုတော့မဟုတ်တော့ဘူးပေါ့နော်ဒါပေမဲ့အရင်နဲ့မညံ့အောင်တော့အကောင်းဆုံးရှင်းပြခဲ့ပါမယ်လို့အားလုံးလည်းကျေးဇူးပါလို့ကိုယုံကြည်ပါတယ်ကိုရင်ချင်းရတော့ကျွန်တော်တို့လည်းဆောင်နေပါမယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအခုတော့နားမရကြည့်မှာကျွန်တော်တို့ဇာအေးစကားတွေပြောပြကျေးဇူးတော်ကိုဟုတ်ကဲ့ပါရပါတယ်ကျွန်တော်တို့ခွင့်ပြုဟုတ်ကဲ့ပါညီလာဟုတ်ကျင်းတယ်ဟိုလာဟိုမှာနောက်မှာအခုမျိုးသမီးမှာအတုတ်တုတ်နေတာမျိုးစာဝါတို့တစ်ခုစာရင်းမှပြန်တယ်နော်ဟုတ်ကဲ့ပါ